ไปเลยเนี่ยเนี่ยมาเลยเสียงออกแผ่นนี้เนี่ยเนี่ยมาบันโดเลยไต่กวดเนี่ยปะตะเลี้ยงไม่ขึ้นมาเลยเนี่ยมาไต่เนี่ยหาคาถามายันหมู่ไต่ไข่ลาเลยบ่ญาติโยมผู้กันไต่ไข่บาหมู่นี้สิเนี่ยจ้ะอามาเจ็บเนี่ยเต็มๆชัดๆพอว่าสว่าพอทุกจ้ะตาเลี้ยงไม่จ้ะเนี่ยมาไต่เนี่ยสิเตี่ยวเองผู้กันซ้อนอาหรูอามาคั่นชื่อนี่จ้ะมาขึ้นมาเลยเนี่ย ญาติตาနေတဲ့ဘာဝမှာပြင်ဟာတိုင်းဆရာကြီးမြတ်စောကြီးတော်ဥမ္မမောင်ရဲ့တမိဖြစ်ပြီးတော့ငယ်ချင်းကစပြီးတော့မြမတိုက်ပညာကိုစီဘူးလေ့လာသင်ကြားခဲ့လို့ဖြစ်ပါတယ်မြမတို့အားဟာမြမဓာတ်လို့စိုးစကားရှိတယ်ကြီးဓာတ်တလက်ပညာဖြင့်ရည်လေးမြတ်နာမယံပြုလာတာများကိုခုခံချင်းကာဝယ်ချင်းရှောင်ဖယ်တိုက်ခိုက်ခြင်းများဖြင့်ရံပေါင်းကိုကာဝယ်နိုင်ကြောင်းမြမဓာတ်စွမ်းပြတာနေခြင်းဖြစ်ပါတယ်ခ
ဒီနေ့ဘန်ဒိုရဲ့ပြပွဲမှာရင်းချင်းအောင်ကလက်နက်ဖြင့်ဝင်ရောက်လာတဲ့ရန်သူကိုလက်နက်နဲ့ဘန်ဒိုတီးဖြင့်အခုလိုအစွမ်းပြပြီးတော့ကာဝယ်နေတဲ့ပြင်ပွဲကိုရှုစားကြမှာဖြစ်ပါတယ်ခင်ဗျာ Another performance demonstrated by Yingying Aung and her friends. In this performance, you will see Bando technique, which is the art of unarmed self-defense. So you see, the girl who hasn't any weapons is defending her opponents with Bando technique and become winner. ညီမတိုက်ပညာဟာရောက်ကြလဲတာမကအမျိုးသမီးများပင်အခုလိုတက်ကျွမ်းပြီးတော့ကိုယ်ကပညာဆွမ်းအားဖြင့်ရန်သူကိုကာကွယ်နိုင်တဲ့တိုက်အားကိုရှုစားကြမှာဖြစ်ပါတယ် ဟာအချင်းမြင်းနဲ့မြကျင်းနာမျိုးမှာနေထိုင်ပြီးတော့ညီမတို့နဲ့အတူတူကျွမ်းတွင်ရှိတဲ့ညီမဆောင်သားဟာကိုယ်နဲ့မကွာပါလာတတ်ပါတယ်ဒီပါလာတဲ့ညီမသားကိုဒိန်ထဲမှာဘယ်လိုထုတ်ယူတိုက်ခိုက်နိုင်ပြီးဒီဘက်ကလိုပြန်လည်သွင်းနိုင်ကျွမ်းကျင်မှုကိုညီမတို့အားကိုတွေ့ကြမှာဖြစ်ပါတယ်ခင်ဗျာ This morning, Myanmar Thai exhibition will be performed mainly in two categories of Myanmar martial art. These are Bando, which is self-defense by using hands and legs. Next is Banshay, which is self-defense by using instruments or weapon, such as long weapon, rope, sword, spear, and pike. ပကံနန်းတွင်တိုင်းကိုပြသပေးတာဖြစ်ပါလိမ့်ခင်ဗျာဒီပညာရှင်ဟာပကံနန်းတွင်ကနေဆက်ပြီးတော့စစ်တပ်ကနေပြင်ဆင်ဖြစ်ပါလိမ့်ခင်ဗျာအဲ့ဒီတော့ခင်ဗျာရှင်ပကံမင်းတို့ရဲ့အစဉ်လာတိုင်းပြဆက်ပြသပေးခြင်းဖြစ်တယ်ခင်ဗျာအခုကျွန်တော်များနေရေးကိုပြဆက်နေတာပညာရှင်ကဖြစ်တဲ့ကိုထုတ်ပိုင်ဝင်ဖြစ်ပါလိမ့်ခင်ဗျာဒီမှာပြလက်တိုင်းနေရေးခင်းခြင်းဟာပကံနန်းတွင်တော့သာ
ကျွန်တော်တို့ကောင်မျိုးတွေကနန်းပင်တန်းလက်တင်ရဲကိုဆက်လက်ကြတာနေနေဖြစ်ပါတယ်ခင်ဗျာ။ကျန်းကျင်တဲ့တောင်ပိုင်းမှာရန်ကြီးမိခင်ကလည်းခေါလောင်ခါခေါ်ပလောင်ကျိုးတဲ့တိုင်းကိုကြတာနေနေဖြစ်ပါတယ်။ဒီပြည်နယ်ကဟာကျွန်တော်တို့ပလောင်တိုင်းသားများရဲ့ကျိုးတဲ့တုံးကိုအများကြီးပါပဲ။
เดี๋ยวนี้ได้มาเสียอาการนี่แล้วได้จักรกูชูซาจักรมาใช่ป่ะเนี่ยเราเนี่ยเดี๋ยวมาได้เจริญมาอะคงเล็บแขนม้องเล็บแขนเพชรเล็บแขนเล็บม้องม้องกูม้องกูปีนี้ซัวเพชรพอเท่าปะตาเลยจริงๆป่ะเนี่ยนี่ได้ผิดไปเนี่ยชูจักรเลยจักรเลยเอ้ยไปเถอะครับเนี่ยสนับสนุนเสียงปีเนี่ยตองใบมา It is the defending method particularly practiced at the Shan state in ancient time based on the gentleness upon by Siaji Utama. Selected athlete Kozawe is performing attack with 9 feet long wooden pole. This method is maintained by successive Nima martial arts expertise.